မြန်မာနောက်မှ channel ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါ။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်ဘီယာဇလန်းကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလန်းလေးကတော့စိုက်ရစီယာဇီယနာယမညာရေးသားထားတဲ့အောင်မြတ်တာနဲ့မရဏအညိုဇလန်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။အိုးရုပ်လေးကချိုးလိုက်တာနော်။ကပြကြီးဦးတိုင်းချုံနဲ့အတူတူပါလာတဲ့လူငယ်တယောက်ကိုမြင်ပြီးတော့အိရှိခုတ်ပြက်မှာဝိုင်းဖွဲ့ထန်နေကြတဲ့အပြိုပြန်လေးတွေစီကနေညူတူတူအတန်လေးတစ်ခုထွက်လာခဲ့တယ်။ဟဲ့ဟဲ့ကောင်းမ။အင်းတွေလေးလည်းထိမ့်ပါအောင်။မျက်မျက်လုံးတွေကကြွထွက်နေပါအောင်မေ။အမေငါ့ကိုပဲပြောမနေနဲ့။ညီတို့ရောဘာထုလို့လဲ။ခိုးပဲကြည့်နေကြတာမဟုတ်လား။ဒါနဲ့လေ။ तू ကဒီရွာမှာအကြကြီးနေမှာလား။ဟဲ့အကြချင်းနေမနေနေကိုယ်တိုင်းသူ့ရှိသွားပြီအကိုရဲ့ကျမတို့ရမှာဘယ်အချိန်ထိနေမှာလဲဆိုပြီးသွားမိပါလားတင်းယူဆိုတဲ့ကောင်မလေးရဲ့စကားကြောင့်ကျင်းတဲ့သူတွေအားလုံးတခိခိနဲ့ရီမောကဖုန်ကြီးကြောင်ပတ်ထွက်သွားတဲ့လူငယ်ရဲ့နောက်ကျောကိုမသိမသာခိုးကြည့်နေခဲ့ကြတယ်ဘာဖုန်အခုတော်တော်မျက်နှာလည်းမကောင်းပါလားဘယ်နေရာကများမတက်တာတာရှိလို့ပါလဲလက်အုပ်လေးချီပြီးရိုကျိုးစွာမေးလိုက်တဲ့မခွန်လာရဲ့စကားကြောင့်ဆရာတော်ကညာဘက်ဝမ်းပိုက်ကိုလက်နဲ့ဖိပြီးအစာရင်ရောဟာပြန်ထနေပြီထင်ပါတယ်ကွယ်ဒီရပိုင်စွန်းစားရတာလည်းအစိမ့်မပြေဘူးညာဘက်ဆိုလေညာဘက်ဘက်ထဲကနေအောင်တောက်တောက်ကြီးဖြစ်နေတာအာခွန်လာမေးသိယူခဲ့တဲ့စေပညာနဲ့တစ်ချက်ကြည့်ပြလိုက်ပါလားကပြကြီးဦးတိုင်းချုံရဲ့စကားကြောင့်ဆရာတော်ကအံ့ဩတဲ့မျက်နှာနဲ့ခွန်လာကိုကြည့်လိုက်ပြီးမောင်ရင်ကစိတ်ပညာတက်တာလားတင်မဗျာတပည့်တော်နေမှာအလုံးလုံးနေတော့ကတိုင်းရင်စေးစရာတူးနဲ့ခင်မိပြီးစိတ်ပညာကိုသင်ယူလက်လာပူးပါတယ်ဒါကြောင့်ဘာဖုံးယောဂကိုဆန့်သက်ခွင့်ပြုပါကောင်းပြီစွာကောင်းပြီစွာဒီအသက်အရွယ်နဲ့အသက်ပညာတစ်ခုတက်ထားတာကသိလို့ပါတယ်แกမောင်ရင်စမယ်ဆိုစလို့ရပါပြီခွန်လာလဲဆရာတော်ရဲ့သွေးကြောကိုစမ်းပြီးဝမ်းပိုက်ကိုဆက်တက်နေတဲ့အချိန်လင်များနှစ်ယောက်ကြောင်မုတ်ကိုတက်လာခဲ့တယ်ဟောဘသူများလဲလို့တကဘားကြိုင်တို့လင်များပါလားလာကြလာကြဥပကြိုင်ဆိုတဲ့နာမည်ကြောင့်သွေးကြောစမ်းနေတဲ့ခွန်လာရဲ့မျက်နှာကချက်ချင်းပြောင်းလဲသွားခဲ့တယ်ကပြကြီးစီကထွက်လာတဲ့ချောင်းဟန်တန်ကြောင့်ခွန်လာစိတ်ကိုပြန်ထိန်လိုက်ပြီ။ဘာဖုံးကအစာရင်အားနည်းနေတာလို့ထင်မိတယ်။ကျမ်းမာရေးအရာညာဘက်တွေဆိုရင်အစာပြော့လေးတွေဖုံးပေးသင့်ပါတယ်ဗျာ။ကျန်တာရောဘာတွေဖြစ်နိုင်သေးလဲမောင်ရင်။တခြားလက္ခဏာတွေတော့မတွေ့မိပါဘူး။ဘာဖုံးယောဂအတွက်တပည့်တော်ဆေးညုံတွေရေးပေးလိုက်ပါမယ်။အေးအေးကပ္ပကြီးလည်းလိုအပ်တာတွေကိုကူညီပေးလိုက်ပါအောင်။တင်မဗျာ။တပည့်တော်အတက်နိုင်ဆုံးကူညီပေးပါမယ်ခွန်လာနဲ့ကပ္ပကြီးထွက်သွားတော့ဥပကျိုင်တို့လင်မြကဆရာတော်ဖျားနဲ့စကားပြောရင်းကြံ့နေခဲ့တယ်ဖုန်ကြီးကျောင်းအနောက်ဘက်မှာရှိတဲ့ကျောင်းဆောင်အဟောင်းထဲမှာတော့ခွန်လာတယောက်လက်သီးကိုကြက်ကြက်ပတ်အောင်ဆုပ်ပြီးအဝေးတနေရာကိုငေးကြည့်နေခဲ့တယ်လူလေးမင်းရဲ့စိတ်ကိုဘာကြောင့်မချုပ်တင်းနိုင်ရတာလဲကျွန်တော်တို့မြင်တော့ဒေါသတွေကိုမထိနိုင်ခဲ့ဘူးအခုချက်ချင်းထပ်ပြီးတက်ပြက်လိုက်ချင်တာလူလေးစိတ်ကိုမထိန်ချုံနိုင်ဒီအတိုက်မျိုးတစ်ခုလုံးကိုဖျက်ဆီးနိုင်မှာမဟုတ်ဘူးရေရှည်စီမံထားတဲ့အကြံစီကိုတခဏထွက်တဲ့ဒေါသကြောင့်အပြက်စီမခံသင့်ဘူးလို့လဲကျွန်တော်နောက်ထပ်မဖြစ်အောင်သတိထားပါမယ်မင်းအနေနဲ့ဆရာတော်ကိုပြေးမဲ့စိပင်တွေကိုရေးပြထားအောင်ညနေရွာတဲ့စွန်းကြိုင်လိုက်ောက်တဲ့အချိန်ခူးခဲ့ပြီမယ်။ဟုတ်ကဲ့ကျွန်တော်အခုပဲရေးလိုက်ပါမယ်။မီးတောက်တစ်ခုကဝုန်းကနေထတောက်လာတဲ့အချိန်ခွန်လာရဲ့ညာဘက်လက်ဘွားကအလိုက်သိရွေလျားပြီးတော့ဖိနှက်လိုက်တော့မီးတောက်အရှင်ကတဖြည်းဖြည်းရော့ချသွားခဲ့တယ်။ဘာမှမရှိတဲ့မြေကွက်လက်ကနေမီးထတောက်လာတာကိုမလမကန်ကနေထိုင်ကြည့်နေတဲ့လူတစ်ယောက်ကလက်ခုပ်ကိုခတ်အုပ်အုပ်တီးပြီးရွာကနေထွက်သွားပြီးဆယ်နှစ်အတွင်းမှာဒီလောက်တက်လိုက်မယ်လို့မထင်သားခဲ့ဘူးအဲ့လိုပြောလိုက်တော့ခွန်လာကမီးတောက်ကိုလက်ဖွားနဲ့ပုတ်ထုတ်ကငိမ့်တက်လိုက်တယ်ဦးလေးတန်းချုံရဲ့ကျေးဇူးကြောင့်ဒီပညာတွေတက်လာတယ်လို့ပြောရင်ပိုမှန်ပါပါ
ငါအထင်ပြောရင်ဘိုးတိန်ကမင်းကိုဆရာစားမချမ်းသင်ပေးခဲ့တာပဲဖြစ်ရမယ်။ကဲနောက်ထပ်မင်းတက်ထားတာလေးပြပါအောင်။ဦးတိုင်းချုံရဲ့စကားကြောင့်ခွန်လာကအနက်ရောင်လွတ်အိတ်ထဲမှာထည့်ထားတဲ့ပစ္စည်းတွေကိုတစ်ခုချင်းထုတ်ပြီးတော့မှအရှိမချထားလိုက်တယ်။ပြီးတာနဲ့နွားရုပ်တစ်ကောင်ကိုမြေကြီးပေါ်မှာချပြီ။အုံအဟိအဟိဂေါနာဂေါနာပုဂဝပုဂဝအဝေနိနိကိစ္စအမမေဩဃသေးတိထာနေတိထာနေအုတ်ထိန်နေထဆရာထကြွဆရာကြွအုံစတုတ်လောကပါလားထထအင်ဒွာဒေဝထထတကောဒေဝရာစာထထဆိုတဲ့ကားတော့ထန်နဲ့မန်နဲ့ရွတ်လိုက်တော့နွားရုပ်လေးကမျက်စိအရှိမှာပဲအသက်ဝင်လှုပ်ရှားလာပြီးတေးရင်နဲ့ကြီးလာခဲ့တယ်နှာမုတ်ပြီးခွာရက်နေတဲ့နွားခွန်လာအမိတ်ပေးတာနဲ့ဘယ်အရာကိုမစွတ်လုံးမဲ့ပုံစံဖြစ်နေတာကိုမြင်တော့ဦးတိုင်းချုံကသဘောကျစွာရည်လိုက်ပြီးစံပါနာဝအင်းကိုကွက်နဲ့ဖန်တီးထားတဲ့တိုက်နွားပါလားအခုချိန်မှဒီကောင်ကိုအတိုက်ခါလာရုပ်ပြီးဖနောက်ပေါက်လိုက်ုံနဲ့ဆရာကိုဒုံဆိုင်ပြေးသွားမှာကွာအချိန်မကြသေးလို့စောင့်နေတာပါဦးလေးရမကြခင်ကျွန်တော်ရဲ့ရညို့အတိုးရောအရင်မှာပေါင်းပြီးတောင်းပါခွန်လာကအန်ကိုကြိတ်ပြီးပြောကနှာမုတ်နေတဲ့နွားကိုမူလပုံစံဖြစ်အောင်မန်းမုတ်ပြီးတော့ရွေးရည်ထဲကိုပြန်ထည့်လိုက်တယ်။ဒါပေမဲ့သူ့ရဲ့အတွေ့အကြုံကတော့လူငယ်တဲ့73နှစ်ထဲကိုရောက်သွားခဲ့တယ်။မလောက်ကြပါနဲ့ရှင်။ရှစ်တမျှပစ္စည်းအကုန်သွားကြပါ။အသက်ကိုတော့ချမ်းသာပေးကြပါရှင်။မိခင်ဖြစ်သူရဲ့ကြောက်လန့်စွာတောင်းပန်နေတဲ့အတန်နဲ့အတူလက်ပြန်ကြိုးတုပ်ခံထိထားတဲ့ဖခင်ရဲ့မျက်နှာကခွန်လာရဲ့အတွေ့ထဲမှာနာကျင်စွာနဲ့ပေါ်လာခဲ့တယ်။ဆရာပစ္စည်းတွေလည်းရပြီဆိုတော့ဒီနေ့ကိုဘယ်လိုလုပ်ရမလဲတပည့်ကျော်ရဲ့မိခွန်းမျက်နှာအဝတ်စီးထားတဲ့သူကဘာမှပြတ်မပြောပဲခါးကြားမှာထိုးထားတဲ့ဓမြောင်းကိုထုတ်ယူပါဖခင်ဖြစ်သူရဲ့ရင်ညွန့်ကိုဥစွာထိုးဆိုင်ချလိုက်တယ်ပြီးတော့မိခင်ဖြစ်သူရဲ့သပင်ကိုဆွဲကလက်ဘင်းကိုဓာတ်နဲ့ဆက်ခနဲ့လှိလိုက်ပြီးအိမ်မော်ကနေဆင်းသွားခဲ့ကြတယ်အဲ့ဒီအချိန်အိမ်အပြင်ကနေတိုက်ခတ်လာတဲ့လေပြင်းတစ်ခုကြောင့်ဓမြောင်းဘိုးရဲ့မျက်နှာမှာတက်ထားတဲ့အဝတ်စားရုတ်တရက်ပြေရောက်သွားပြီးနှစ်ဖူးပေးမှာကန့်လက်ဖြက်အနာရုပ်တစ်ခုရှိနေတာကိုဖြာကြားထဲမှာပုံအောင်နေတဲ့ခွန်လာတယောက်မြင်တွေ့လိုက်ရတယ်။ရှစ်နှစ်တောင်မပြည့်သေးတဲ့ခွန်လာရဲ့စိတ်ထဲမှာတော့မိဘတွေကိုရရဆက်ဆက်တတ်သွားတဲ့သူရဲ့မျက်နှာကိုလုံးဝမင်းမြအောင်မှတ်မိနေခဲ့တယ်။ဓမြတွေထွက်သွားတော့အိန္ဒိနာချင်းတူဦးဖြစ်တဲ့ဦးတိုင်းချုံကအရက်မူပြီးအပြန်ခွန်လာရဲ့ရှက်ကြီးတင်ငင်ငိုနေတဲ့အတန်ကိုကြာပြီးတက်ကြည့်တော့မှမိဘနှစ်ပါးစလုံးအသက်ခံထားရတာကိုသိလိုက်ရတယ်။အဲ့ဒီချိန်တွေကခွန်လာတယောက်ဦးတိုင်းချုံရဲ့ပြုစုမှုအောက်မှာနေလိုက်ရင်အသက်73နှစ်အရွယ်မှာတော့ရှင်းပြည်နယ်ဘက်မှာရှိတဲ့ဘိုးဒိန်းဆိုတဲ့ဆရာတယောက်စီမှာလောကီအတတ်ပညာတချို့ကိုလေ့လာသင်ယူပြခဲ့တယ်။ဘိုးဒိန်းဆိုတာကဦးတိုင်းချုံရဲ့တငယ်ချင်းတူဦးဖြစ်တဲ့အပြင်လောကီပညာရက်တွေမှာလက်ဖျားခါလောက်တဲ့အထီးကိုထူးချုံတဲ့သူတူဦးလည်းဖြစ်ပါတယ်။ခွန်လာရဲ့အတွေ့အထိမှာတော့သူရဲ့မိဘတွေကိုရရဆက်ဆက်တက်သွားတဲ့အဖွဲ့သားတွေကိုလက်စားချီဖို့ဆိုတဲ့အတွေ့အကြံနေရောညပါစိုးမိုးနေခဲ့တယ်။ဒါကြောင့်လည်းပညာရက်တွေကိုအသေးစိတ်ကအစစူးစမ်းပြီးလေ့လာသင်ယူခဲ့တာ။ခွန်လာတယောက်ပညာသင်ယူနေတဲ့အချိန်အတွင်းမှာပဲဦးတိုင်းချုံကတော့ဓမြတိုက်သွားတဲ့အဖွဲ့ကိုလိုက်ရှာရင်လှဲကျိုးရွာမှာရှိတယ်ဆိုတဲ့တဲ့ကြောင့်ဘုံကြီးเจ้าမှာကပ်ပြလှုပ်ရင်ခွန်လာအလားကိုစောင့်နေခဲ့တယ်။တညမှာတော့ဆရာတော်ကိုခြေစုပ်လက်နဲ့ပြုတ်နေတဲ့အချိန်နှစ်ဖူးမှာအနာရုပ်တစ်ခုရှိတဲ့လူတစ်ယောက်ကြောင်းမော်တက်လာပြီးသူ့လုပ်ခဲ့တဲ့အဖြစ်တွေကြောင့်ညဘက်တွေဆိုအိမ်မရပဲဖြစ်နေတဲ့အကြောင်းလာလျှောက်ရကနေလက်ရှာနေတဲ့ဓမြအဖွဲဖြစ်နေတာကိုသိလိုက်ရတယ်။ဦးတိုင်းချုံလည်းတေချာစုံစမ်းပြီးတဲ့အချိန်ရောက်တဲ့အထိခေါလာကိုအသိမပေးသေးပဲပညာကိုသာဆက်လက်သင်စေခဲ့တယ်။ပညာတွေစုံတဲ့လောက်ဖြစ်တဲ့အချိန်ရောက်မှပြန်ခေါ်ပြီးစုံစမ်းထားတာတွေကိုပြောပြပေးခဲ့တယ်ခွန်လာအခုထိမအိပ်သေးပဲဘာထိုင်လုပ်နေရလဲအနောက်ကနေပေါ်လာတဲ့အတန်ကြောင့်ခွန်လာရဲ့အတွေးအဆတွေပြတ်တောက်သွားပြီအိပ်မပြောတော့ဟိုဟိုဒီဒီစဉ်းစားနေရပါခဏနဲ့အိပ်ပါတော့မယ်ဦးလေမင်းကလူငယ်ဆိုတော့စိတ်လိုနောက်ကိုလိုက်မှစိုးရင်လို့ပါကွာအကြံစီကြီးရဲ့သူကအခွင့်အရေးကောင်းကိုစောင့်တက်ရတယ်ကွကျွန်တော်နားလဲပါတယ်ဦးလေးအဲ့ဒီအဖွဲထဲမှာလူပနည်းယောက်ပါလဲ
Badure pale surago tibo, ludi dem hobula. Daso lulia, balo lome secutare. Ule sonsantare tema. Mounta sore lule parem hola. Hode. Tule ya demia opoen home. Daso minepia nyada kawe eche. Pony jong a noba doria jumpia chido lageva. Eri nyarwa badure pale surao. Geno ni geno hane tian lome. ยีเปียวไม่ใช่เว้ยแต่ลงจีนเปียวตัวเลยคนไล่สกัดเจ้าอุตังชงเดียวอัตตะกูว่าอังชูตัวละบีมีเอจีแม่จัดด้วยอ่ะไม่จ้างกินเปียวมาบ้ากว่าลูกเปียวกะมีบุญจังบ้ากูทอดตัวกันเลยมองจ้าท่าซะเอ้ยอาการนี่ท่าไรซะยกที่เอจ้าเลยอะไรแต่เจ้าอุตังเดียวงอคนเนี่ยท่าทางมีจีไรดอกไม่มาเดียวกะจะเป็นพาลีอาชาบีจ้าไปท่าละกูมีอะไรอะไร งานเอาการไรแค่ประตูมาไม่ได้เอาเต็มเลยไรล่ะแค่ชาวกะเอากวนนี่เลยอัตตังอ๋ออุตตะเดียวมันลงสนามไม่เอ็นดีก้าวอัตตาพึ่งอ่ะจะเป็นพาลีอันเนี่ยไม่มาอันนั้นก็ถ้าจะมาขวาไล่ตัวแค่ไรเด้ป่วยงานเนี่ยเนี่ยเอาปกุจ้าล่ะเลยเจ้าอุตตะเดียวตื่นวันลาบีป่วยจริงอ๋อจีไรดอกเพียงไหนมีเรื่องทนทาร์เองอีพีจะลงเนี่ยมาเจ้าหนีแล้วก็ตื่นทามีเกเรตัวเอชิมาร์ เช่ไปทันนี่ได้ลุงเงยตัวไม่ไปดูเลยงาไปลบเชลูอุตตะเดียวเราชาวบุจูซาลายไปไหมแล้วนับพันเนี่ยเช่นพักก็ลงมีอะไรเดินจากสวนสีน้ำทาราก็ขันซามีเกเรลุงเงยเลยสักชาวเนี่ยเราก็แล้วไปชิอุคุเอาเนี่ยโดนลากขึ้นอยู่เองอ๋อแต่เมื่อได้เขยิบมันมีดีละเนี่ยคงเป็นงาไม่ไล่แต่ลุงเงยยังสกัดชาวอุตตะเดียวอันนี้เงี้ยเส้นลาไปมา ให้มาเปลี่ยนเปลี่ยนนี่กันดีไม่เกาเลยไม่ปารีเปลี่ยนอะไรงั้นจะคุ้มมาน้ำเลยน้ำเลยโน่เลยน้ำเลยเอาเล่าไปยังมาปอลุงเอ๋ลีเดอร์เอเอเนี่ยเปลี่ยนไปเกาอยู่เนี่ยเล่าท่าเลยอายุจะขอเท่ากันอุกังเทโกอันเนี่ยทัวร์ไซช่าเลยเด้อเอามาเลยเอามาเลยงั้นเขาเนี่ยสู้วิ่งใกล้ๆเราละเตี๋ยววิ่งเตี๋ยววิ่งเปลี่ยว ลุงเอ๋เนี่ยเสียชาวเนี่ยก็เลยไปชิอุกุเอาเนี่ยโดนลากขึ้นอยู่เองอ๋อแต่เมียตายแค่แล้วก็ไม่มีดีละงาไม่มีอ้าอ้านี่นี่เงาพาลูกทารันเลยเอ้ยโยอันเนี่ยทุไรได้งาอัดวิ่งกันลีซาร์เลยเปลี่ยวทำแต่หน้าจี้อะไรอ้าอามาได้เปลี่ยวเองมาหน้าจี้อ่ะเล่าไปไหมมาเปลี่ยวมุสอีเนาะดีแทบปูหน้าจี้อ่ะเล่าอะไรไง งาเปียวว่าไหมงาเปียวว่าไหมถ้าพี่ไม่ได้สบายเนาะอุตายสกัดเจ้าอามาโน่เรียนมาเจนี่เลยอุตายชงเดียวทั้งหลายเจ้าอยู่อาจจะเต้โบนี่เลยอุตายสุดเลยล่ะพี่ไม่ใช่เหรอตั้งแค่เดี๋ยวมีเดียวพี่นี่ว่าล่ะฮ่าฮ่าฮ่าฮิก็พี่อาจีข้ามีอะไรที่กองเนี่ยบัลลูปัตตานี่อะไรเจ้าเรียนไม่ได้บอกรู้ว่าอู้ แกเปียวซะมีโนยเอาไปเลยมาลูกเป็นนายเอาไปเลยไปดูเรื่องไปเลยโหโหป้าใจเอาไปเอาไว้เชี่ยวไปเลยอันนี้ลูกเชี่ยวก็ที่ว่ามาเป็นนี่ละมาเอาไปเอาสามานเนี่ยเจ้าจี้อะเจ้าสี่ว่ามาเนี่ยละวะเจ้าเนี่ยดูเชี่ยวก็รออยู่อะไรมาเป็นนี่วะเลยทับเชี่ยที่ว่ามาเนี่ยได้ลูกเชี่ยวนั่นแหละเปียวซะอุตันชัวอุตัยเอ็มเปียว ว่าสิเป็นเนี่ยตรงอ่ะไม่รู้ถ้าเราไม่สกัดเราก็เสียเวลาสานน้าเท่านี้แค่ไรเดียวถ้าเทพพงศ์โตเบียเนี่ยถ้าเราเนี่ยไปลุยแต่เจ้าเอาเมียตาเนี่ยมาเก้าหนูหาเชื่อเรื่องนี้ก็ยับไปอาจารย์จ้าอยากไปกูเล่นจีไรเดียวเนี่ยเนี่ยเนี่ยวิดีโอเฉยเนี่ยจ้าลายอะไรไปลุยแต่ก็อ่ะเดาไล่ไปไล่ดาบยาที่ไปลุยแต่ตามมาลุยเสียเนี่ยถ้าเราทำมาไม่เข้าตาถ้าเจ้าน่าเรียนมาช่วยอีวิวเหงาหรอปะ เลยเจ้าอยากกูสาวหน้าเนี่ยทุสานารีจงอาวิธีมาเลยบ้ามาเก้าเอ็งสกาวเอาเมียตากะขับยองยองเมียนัทเนี่ยเท่ากันละบียานโยไปเอามาเวงอ่ะขนาดนั้นเองแค่ไรเดี๋ยวมาจากเก็บปลุยแต่ง่ายจะตัวบีพงศ์โตอันนับประการเนี่ยเชิดเอาแต่เพื่อคุยนี่เดี๋ยวลุยเดียวทั่วละกันเลยทีนี้น้าทำยังไงปลุยแต่ง่ายอันลงตายละบ้าละฮะเสียรู้บ้าละ
เจ้าก็คุณน่ะเลยเดี๋ยวที่สาวนี่ดีละเสียรู้มาลาดีอันเนี่ยเป็นเพียงปลุกมุ่งหนีแค่มีละแต่ว่ามาเลยเปล่าเสียบาลเองก็คุยแต่เนี่ยยามาบาทุชาดีเลยฮึมโฮกังเลี้ยรอตัวเองยังอยู่ในกูเพียงแต่มูลงานสั่นได้วิเศษถ้าส่วนอีน้อเป็นไม่ใช่ดูเรื่องดูข่าวไม่เอาแต่ในนั้นมีเราทั้งจังเปียมาไว้เลย ดีใจเลยเชื่อลุงนั่นลงมาเพียบงาเราเว้นบาใจยาเราไหมเอาเมียตาไปจุยนี่เลยยามพี่ไปเหยียดเต็มยาตะคุกเกาอยู่ไปเลยเรื่องหัวยังไหลดอกตะคุกลงน้ำมันนี่เลยเจ้าเนี่ยตะเกาเพียบเจ้าเนี่ยตัวเกเรมองอยู่ยี่ไม่เอาอยู่อะไรเลยไปจีบหัวเจ้าเองไปเลยไปตามมาแท้ทุ่งชาละตะคุกเกาเมียด้วยเกย์เดี๋ยวเปลี่ยนละเกย์เอาเมียตาเจ้าเนี่ยกางเงาปวดตากับเปล่าเลยไปอยู่อะไรก็หลบไปเลย ย่าตะกางมาตายมีเช่นยาดอกย่าเรียบกันเลยเจ้าอดันตะเช่ากูจ้าเลยย่าเลยมาเก้ามาดูย่าเรียบวิมายาเราไม่ทีเนี่ยมองอยู่ตะกางดูข้าอย่างนี้บีเอาเมียตายสกัดเจ้ามาเก้าเลยท่านนี้ยากันเนี่ยมาแต่ท่ายาลาบีอามองดูรีพงเลยนี่เลยย่าเรียบกูเสียดเป็นนี่เอาทั่วลากันเลยดีย่ากันคุยเรียเอาเมียตาลูกผมเห็นเนาะ แต่อีอีอาจารย์พี่อามีลีที่นั่นนั่นจู่ๆนี่จ้าตลอดเอ็งจู่เอ็งจะเอาไปกูกูมือชูทูทับยี่ตัวจ้าเลยชีตันจะโชว์เลยจ้าเลยยาวเลยเสียแต่ยาเราลูดันตูดันนี่มันจ้าอย่างเต็มสิ่งนี้ละบ้าล่ะดีแล้วขนาดเก้าเนี่ยเชี่ยเราไม่เข้าบุตรเนาะงาใส่ทีมย่อยเนาะแต่ยาเราเอ็งบอกจ้าเอาเล่าท่าเรื่องเทนเนาะเอาเมียตายสักก้าส่งมา ดอดาจีเนี่ยหน้ามองนี่เลยหน้าเด็กเขาอย่าอัตตาเบี้ยมีจิ๋วคว้าเนี่ยยันนี่อัตตาโกว่าจ้าเลยอะไรเสียอัตตาจ้าเลยล่ะดีกว่าเนี่ยตัวเราเด็กเขาอย่าอ่านแล้วก็มีงานเราก็อันยังไรแค่เอาเมตตาอัตตาจ้าเลยไปก็ขัดตัวเสียวลาวิจิไรดอกอับไปไม่เอซ่าซ่าจูเป็นนี่เลยยังไม่อับไปซ่าเลยเปล่าหน้าเชียร์จะโชว์เลยมีดูเลยอะไร มองอยู่ว่าตัวเราเสียงท่าเลยเสียงว่าเนี่ยที่ใดตัวเองเลยเท่เนี่ยจะโน้รู้เป็นเรื่องจำเลยเสียเสียงว่าที่นี่น่าจะไหวมาแล้วแบบตัวเราเนี่ยสุดหรอตัวเราเปลี่ยนมาท่าเลยหรอว่าอันนี้น่าเอ็มมาเป็นเสียไหมเอาเมียตาก็ไปวิจิงกูเอเก้ขลับไปมาชีนั่นสิมีทุนท่าเลยเอ็งจะลองยิ่งเสียมาตรงเงินยังไงก็มาก่อนเอ็งก็ต้องมีเท่าเงินจีบเอา ที่เองอ่ะแต่ช้าเองนี่ถ้ากูปูวิตเต้เส้นนี่เลยเองเจ้าเนี่ยเช่นเจ้าเนี่ยดูแลมาด้วยเอาหมอกรองเลยเช็ดชิ้นสุดตัวเช่นซิโอจ่อคว้าไปเองเนี่ยพ่อกูได้จีไรดอกลุงเนี่ยก็ผู้ยองเนี่ยเดินยาวเลยเนี่ยตรีไม่นี่นะก็มีด้วยเลยอย่างเลยเสียเองเนี่ยลุงอ่ะได้ขยันไปที่เนี่ยรักจีบเอาเอาเนี่ยตาเลยเองเนี่ยมวยเก่งหรือว่าเองอ่ะเช่นซิโอมาใช้ชาไรดอก เข้าสู่เรื่องแต่งให้ดูแต่จะมีโอกาสในมีกองเวทคู่ทับบอลอะไรกันมาเก้ามีกองทัดแต่งนี้ก็จีไรทุ่งชาติคู่กูด้วยเลยไหมฮะมีโอ้กวยมาอินเสวีรอแต่จะมีเอามาเงาท่าร้าเสียเอรีโอ้กวยเองก็เล่นได้มาที่เว็บเพจทุ่งท่าไรอันนี้ต้องเอ็มว่าลูรีก็ตีอย่างเราไปยังไหมมาเก้าเลยโอ้กวยเองก็แต่ไกลเจ้าเนี่ยเพจทุ่งไป เอ็งดีก็เอาตีตรงมาเลยเดี๋ยวชิโตก็ขักแค่ไปโอเคที่มาเยี่ยมมาบีเสียเอาเมียตาเลยชิโก้เที่ยวก็อินเดียเที่ยวไปแต่ยูเนี่ยนานาไม่กาแต่เรื่องไม่มีอะไรเลยลูนี่เอาอย่างนี้นะก็เต้าชาไรดอกเช็ดเช็งเอาคนเนี่ยท่าทำไมอ้าวเรื่องเนี่ยลูนี่เนี่ยไล่จีนี่แกจ้าเลยนอนนี่นี่จีนอนนี่นี่จีนไล่คนเดียวแกจ้าบ่าวเปล่าใส่ถังมาเอาเปล่า ที่มาเป็นว่ามันไม่ใช่บ่าวบ่าวบุ๋ชีเลยยิ่งยังชีเลยนอนนี่นี่จีฮะจะนอนรอลืมยาโก้แล้วคุยนี่ละคุณเอาไว้เอ็มอที่ตลาดละมีอะไรบ้าดีเลยเอี้ยมีด้วยก็มีด้วยยาไปไหมคุณรอป้ามันไม่ใช่หรอบ่าวใส่ทวีดีเอ็มงูตาอะไรบ้าเอ็มไปเชียวจ้าเนี่ยไม่มาเลยเอาเนี่ยตาไปเลยยี่โก้มาตาอะไรไปมาแล้วชาหนี่เลยใส่ด้วยยี่เต๋อตัวเกเร ขมยาขมยาหรอวะประตูเลยน้าเล่นเอาพี่วัยเนาะเจ้าดัวไม่ใส่รู้ยังอัตตะโกเกลัยได้ตัวเลยปะดีโลพี่มิวยังอ่ะพี่บุตรีละจะเข้ามาไม่เจ้ามือวะอุบยาด
ညာအိတ်ခန်းဒီအချိန်ခြံထဲမှာနွားတကောင်နှာမောက်တဲ့အတန်ကြားလို့တကောက်ဖွင့်ကြည့်လိုက်တော့လွှာကနေခုန်တက်လာတာဘဝမှာအဲ့လောက်ကြောက်ဖို့ကောင်းတဲ့နွားကိုမမြင်ဘူးဗျမိတ်ဆွေတို့မြင်လိုက်ရတာတိုက်နွားလို့ခေါ်တယ်မကျင်တဲ့သူတွေကဒီလိုအစီရင်တွေနဲ့ထိခိုက်အောင်ပြစ်လုပ်လို့ရှိကြတယ်ကျမတို့ကရွာမှာနာမည်ပြက်လည်းမရှိခဲ့ဘူးပါဘူးဘလို့လူတွေကရံပြုံနှောက်ယှက်နေရလဲရှင်တိတ်လဲစိတ်ပူမနေပါနဲ့ဒီလိုကိစ္စတွေကိုကြုံမြင်လို့ကျုပ်တို့ကအချိန်မီရောက်လာခဲ့တာပါဒီညတော့အိမ်နဲ့ခြံထဲကိုမကောင်းတဲ့အနောက်အရှက်တွေမူရလှုပ်ပြခဲ့ပါမယ်ဘာတမ်းမဲကြကြဘသူပဲခေါ်ခေါ်အိမ်အောက်ကိုလုံးဝမစင်ဘူးတော့တတိထားပါကျေးဇူးတင်ပါတယ်ဗျာတော်တော်လေးကြောက်သွားတော့မို့ဘာတမ်းကြကြတကောက်ဖွင့်မကြည့်တော့ပါဘူးအောင်မြတ်သားတို့လည်းအိမ်ရှိလင်မြောက်ကိုမှတ်တင်တာမှပြီးအိမ်အောက်ကိုဆင်းလာကတစက်မြင့်အပြစ်မှာဖဲ့ထားတဲ့အိုးကွဲအင်းကိုစီမိုင်းတစ်ခုထဲမှာစုပုံထားလိုက်တယ်။ပြီးတာနဲ့လေးပတ်လေးတံမှာအင်းတစ်ကွက်စီချပြီးမြေကြီးကိုဖနောက်နဲ့ပေါက်ချလိုက်တာ။ရောင်စာမရှိတဲ့အိုးကွဲတွေကနေအပြာရောင်မီးရောက်တွေဟုံငနဲ့ထတ်တောက်လာခဲ့တယ်။၅မိနစ်လောက်အရှိအဟုန်နဲ့လောင်ပြီးတဲ့အချိန်မှာတော့မီးရောက်တွေငြိမ်းသွားခဲ့သလိုအိုးချမ်းကွဲလေးတွေပေါ်မှာရေးထားတဲ့အေးစမတွေလည်းပျောက်ပြတ်သွားခဲ့တယ်။အောင်မြတ်သားလေးအင်ပရာဝင်အတွင်းမှာတခြားအတိုက်တွေကြံမကြံကိုစစ်ဆီးခဲ့ပြီးဘာမှမရှိတာတေချာမှချက်အပြင်ဘက်ကိုထွက်လာခဲ့လိုက်တယ်။မလန်းမကန်းမှရှိတဲ့ဝရုံပင်ကနေဖြက်ကနေထပြန်သွားတဲ့ဇီးကွက်တစ်ကောင်ကိုမြင်တော့အောင်မြတ်တာကလက်ညှိုးနဲ့ထိုးလိုက်ပြီးမကောင်းတဲ့မိစ္ဆာဆက်တွေပိုက်ချက်ချင်းမျိုးကျစေလို့အမိတ်ပေးလိုက်တော့ပြန်နေတဲ့ဇီးကွက်ကဖောက်ကနေမြေကြီးပေါ်ကိုကျကတစ်ဖက်ဖက်လွတ်လွတ်နေခဲ့တယ်။ငါတို့ရောက်နေတာကိုသိနေကြပြီ။ဒါကသူ့ရဲ့ရှေ့ပြေးအထောက်တော်ပဲမောင်ကောင်။အောင်မြတ်သားကမြေကြီးပေါ်ကျနေတဲ့ဇီးကွက်ရဲ့ခြေထောက်ကိုဆွဲယူပြီးကြည့်လိုက်တော့အနီရောင်စေးနဲ့ရေးဆွဲထားတဲ့အင်းလေးတစ်လက်ကိုကျိုးနဲ့ချီထားတာမြင်လိုက်ရတယ်။ခြေရခအင်းကိုတရိတ်ဆန်ရဲ့ကိုမှထားပြီးကိထောက်ခိုင်းတာပဲ။အောင်မြတ်သားကအဲ့လိုပြောပြီးအစီရင်ကိုဖြုတ်ပေးလိုက်တော့မှလဲကျနေတဲ့ဇီးကွက်ဟာတောင်မှတစ်ဖက်ဖက်ခတ်လို့ရွာအပြင်ဘက်ကိုပြန်တန်းသွားခဲ့တယ်ဆရာဒီကိစ္စတွေရဲ့ဇင်းမြစ်ကိုမလိုက်သေးရင်ပြီးဆုံးမှာမဟုတ်ဘူးလို့ထင်တယ်တေးကြတာပေါ့မကောင်းရဲ့ဒါကြောင့်ငခွင်ကိုစောင့်ကြည့်ခိုင်းပြီးနေရအတိအကျတိမှရွာထဲကိုဝင်လာခဲ့တာပေါ့ဒါဆိုရင် तू ကဘယ်မှာရှိနေတာလဲသူတို့ကသာသနာနယ်မြေကိုချေကောက်ယူပြီးမကျန်စီအပ်တဲ့ကိစ္စတွေကိုကျင်စီနေကြတာအခုတော့ရေတောက်မြစ်ကိုလှည့်ရမယ့်အချိန်ရောက်လာပြီ။အောင်မြတ်သားစကားအဆုံးမှာလူနေအိမ်တွေမရှိတဲ့ရွာအနောက်ဘက်ကိုထွက်သွားခဲ့လိုက်တယ်။အမောင်တို့ကိုအားယူပြီးရှောက်လာခဲ့တဲ့အချိန်မှာတော့စေးရောင်နဲ့အနေငယ်ပြဲလွင့်နေတဲ့ဖုန်ကြီးကျောင်းမောဝါတစ်ခုရဲ့အရှိကိုရောက်လာခဲ့ကြတယ်။ကျောင်းရဲ့မောဝါကိုရောက်တော့အဝင်ဝမှာထုတ်ထားတဲ့ဇော်ကြီးရုပ်ထုနှစ်ခုကအသက်ဝင်နေတယ်လို့လှောက်ရှားလာပြီးတပ်ပင်တွေဖုံးလွှမ်းနေတဲ့ဘက်ကိုလက်ညှိုးထိုးပြခဲ့ကြတယ်။ညာတကောက်ချိန်ဖြစ်တဲ့အတွက်ဖုန်ကြီးကျောင်းဝင်းတစ်ခုလုံးတိတ်ဆိတ်ငြိမ်သက်နေပြီးပိုးကောင်ငယ်လေးတွေရဲ့အော်မြင်တဲ့တချို့သာထွက်ပေါ်နေခဲ့တယ်။အောင်မြတ်သားလည်းဇော်ကြီးရုပ်တွေညှို့ပြတဲ့နေရာကိုဖြည်းဖြည်းချင်းရှောက်လာခဲ့တာ။ယခေဖုန်ကြီးကျောင်းပြတ်တစ်ခုရှိတဲ့နေရာကိုအရောက်တက်တော်ရရနဲ့မီးတောက်တစ်ခုကဝုန်းကနေထတောက်လာခဲ့တယ်။မီးတောက်ရဲ့အနောက်မှာတော့အသက်20ဝန်းကျင်သားရှိအောင်မဲ့လူငယ်နှစ်ယောက်ကလက်နှစ်ဖက်ကိုပိုက်ပြီးမထီတဲ့မျက်နှာထားနဲ့ရက်ကျင့်နေခဲ့တယ်။သူရဲ့ဘေးမှာတော့ဇပင်းနဲ့ဖြူစပြုတ်နေတဲ့လူကြီးတစ်ယောက်ကဝစစ်ပိတ်တလုံးကိုပိုက်ကရက်နေခဲ့တယ်။ဆင်းနွားအစီရင်ပြက်တဲ့ကရွာထဲကလူစင်းတွေဝင်လာပြီးဆိုတာကိုသိနေခဲ့ပေမဲ့ဒီလိုမျိုးနေရအတိအကျအထီရောက်အောင်လာလိုက်မယ်လို့တော့မထင်ခဲ့ဘူး။အခုရောက်လာတော့မောင်ရင်နေနဲ့အံ့ဩသွားတယ်မဟုတ်လား။အံ့ဩစရာတော့မရှိပါဘူး။ဒီပညာရက်တွေထဲမှာဒီလောက်အဆင်ကဘာမှပြောပလောက်တာမှမဟုတ်တာခွန်လာရဲ့စကားကြောင့်အောင်မြတ်သားဟာဖြုတ်ဖွင်းနေတဲ့တဒက်နှစ်ခုပေါ်အောင်ရည်လိုက်ပြီးလူအားလဲငယ်ပညာစွမ်းအားလည်းရှိတော့မတတ်တာမဆမ်းပါဘူးဒါပေမဲ့ကျင့်သုံးနေတဲ့လောရက်တွေကမှားနေတယ်ဟုတ်လားဒါဆိုလဲဆရာသမားကသင်ပြပေးပါအောင်ကြောက်တွက်လဲပညာရတာပေါ့ဒါနဲ့ရွာရဲရမိသားစုဘာအညိုကြောင့်အခုလိုလောက်ရတာလဲအဲ့ဒါခမည်းနဲ့မဆိုင်ဘူးသူတို့ရဲ့အပြစ်တွေကိုပေးဆက်ဖို့ဆိုရင်ဒ
ဒီချက်ကျန်းတဲ့နီးကိုတောင်းခဲ့တဲ့လားဒါပေမဲ့အခုကျောက်ရဲ့အကျန်းအစီတွေပြတ်သွားတဲ့အတွက်ကျောက်မိဘတွေအပေါ်ပေးခဲ့တဲ့ဂရီကိုဖျက်မိသူလို့ဖြစ်သွားလို့ဒီကိစ္စကိုဝေရှုပ်ခဲ့တဲ့ခမရုံနှစ်ယောက်ကတာဝန်ယူပေးရမယ်ခွန်လားစကားများမနေနဲ့မင်းရဲ့ဆုံးဖြတ်ချက်အတိုင်းလုပ်ဖို့ဆိုရင်ကျောင်းဝင်လာတဲ့သူကိုလည်းညှောင်းလို့မရအောင်ဒါဖြစ်ရင်လေကျောက်တော်အနေနဲ့ဒီညလူနှစ်ယောက်ကိုဆုံးမပေးရတော့မှာပေါ့ပထမဆုံးလူကတော့ပညာမှန်တက်နေတဲ့မင်းပဲအောင်မြတ်သာသူ့ရှေ့မှာရက်နေတဲ့ခွန်လောက်ကိုလက်ညှိုးထိုးပြီးပြောလိုက်တဲ့အချိန်ဂုံမန်အတိုက်ကားတာရွတ်တန်တစ်ခုကိုဝူတဝါကြားလိုက်ရတယ်ဟိုကောင်လေးမင်းဂုံမန်အတိုက်ကားတာကိုစိတ်ထဲကနေရွတ်နေတယ်မဟုတ်လားအောင်မြတ်သာရဲ့စကားကြောင့်ခွန်လောက်ရောဦးတိုင်းချုံမှာအံ့ဩသွားပြီမဲ့ဟာမပြတ်နေလိုက်ပြီးကားတာပြီးဆုံးအားရွတ်ဖက်နေခဲ့လိုက်တယ်ဒါပေမဲ့ဘယ်လောက်ရွတ်ရွတ်အသက်စီမံထားတဲ့ဂုံမှန်ရုပ်တွေဟာအသက်ဝင်မလာပဲမလုံမရှက်ဖြစ်နေတာကိုမြင်တော့ခွန်လာတယောက်အံ့အားတင်သွားခဲ့တယ်ဒီမှာကောင်းလေးမင်းကဒီပညာရက်ကိုတက်ဆာဆိုပြီးတည်ယူခဲ့ရမှာမဟုတ်လားဒါရီကိုခမည်းဘယ်လိုသိရလဲမင်းရဲ့တက်ဆာထဲမှာဒီပညာကိုဘာကြောင့်တည်ယူရတယ်လို့တိုင်တယ်ခဲ့ရလဲကျောင်းမိဘတွေကိုတက်ခဲ့တဲ့သူတွေကိုပြန်တက်ဖို့တည်ယူခဲ့တာဆိုပြီးတိုင်တယ်ထားခဲ့တာလေမင်းကအဲ့ဒီမှာစလွဲတာပဲအခုစေနွားနဲ့တိုက်လိုက်တဲ့လင်မြမင်းရဲ့မိဘတွေကိုတတ်ခဲ့တဲ့သူတွေမဟုတ်ဘူးဒါကြောင့်မင်းရဲ့တစ္ဆာတွေပြက်ပြက်ပြီးအစွမ်းနဲ့ပျောက်သွားခဲ့တာဟာမဖြစ်နိုင်ဘူးကြုံမှတ်မိတယ်အဲ့ဒီလူရဲ့မျက်ခုံးပေါ်မှာအမားရတစ်ခုရှိတယ်သူကကြုံရဲ့မိဘတွေကိုတတ်ခဲ့တဲ့သူပဲဒါရီကိုသူ့ရဲ့တပည့်တယောက်ကအတိအကျဝန်ခံထားပြီမျက်ခုံးပေါ်မှာအမားရရှိတိုင်းမင်းမိဘတွေကိုတတ်တဲ့သူဆိုရင်ဘေးနားမှာရှိနေတဲ့လူကလည်းမင်းရဲ့မိဘကိုတတ်ခဲ့တဲ့သူပဲ။အောင်မြတ်သားရဲ့စကားကြောင့်ဦးတိုင်းချုံကရှူးရှူးရှဲရှဲဖြစ်သွားပြီ။ခွန်လားဒီလူတွေရဲ့မာယာအောက်ထဲမဝင်မိစေနဲ့။သတိထားစမ်း။ဒီမဲ့ကပ်ပြခြင်း။ကျောက်ကအခုချိန်ထိမူသားတခေါမှမပြောဘူးသေးဘူး။ခမည်းသားကိုကြိုးအတွက်ဒီကောင်လေးကိုအတောင်းချနေတာမဟုတ်လား။ဦးလေးကကျောက်ကိုကိုကျိုးအတွက်အတုံးချတယ်ဟုတ်လားဒါဆိုခမရုံမှားနေပြီ तू ကကျောက်ကိုကဲတင်နေတာဗျမင်းကဒီလောက်ယုံကြည်နေမှာတော့အဖြစ်မှန်သိအောင်လုပ်ပေးရတော့မှာပေါ့မင်းကတစ္ဆာတရားကိုတိုင်တဲပြီးဒီပညာကိုသိယူခဲ့တယ်ဆိုရင်မင်းမိဘတွေကိုတက်ခဲ့တဲ့သူလို့သိထားတဲ့တယောက်ယောက်ကိုယူစုပြီးတော့အတိုက်ကားလာရွတ်လိုက်ပါအဲ့ဒီမှာအဖြေပေါ်လာလိမ့်မယ်အောင်မြတ်သားရဲ့စကားအဆုံးမှာတော့ခွန်လာကမျက်လုံးပိတ်ပြီးဂုံမန်အတိုက်ကားတော့ကိုရွတ်လိုက်တော့ဝမင်းပင်အောက်မှာမြုပ်ထားတဲ့ဂုံမန်ရုပ်ကအသက်ဝင်လာပြီးတဖြည်းဖြည်းကြီးထွားလာခဲ့တယ်။မကောင်းတဲ့ရုပ်တရက်မို့ဘောင်းမှာပြင်းစိမ့်ချိန်မရလိုက်တာကြောင့်ရဲထရအေးချက်ကိုထောက်ယူဖို့ဟန်ပြင်လိုက်တဲ့အချိန်မကောင်းဒီအစီရင်ကငါတို့အတွက်မဟုတ်ဘူးလို့ပြောလိုက်တဲ့အတန်ကိုကြားလိုက်ရတယ်။မျက်စိရှိမှအသက်ဝင်လာတဲ့ဂုံမန်ကြီးကခွန်လာရှိရဲ့ဘက်ကိုတလန်းချင်းရှောက်လာပြီးအနာရောက်တာနဲ့ဘေးမှာရှိနေတဲ့ဦးတိုင်းချုံရဲ့ဂုတ်ကိုဆွဲပြီးမတင်လိုက်တယ်။ခွန်လာဒါဘာလုပ်တာလဲ။ငါ့ကိုပြန်လို့ပဲ။ကျုပ်ကဘာလို့လိန်ညာခဲ့တာလဲ။ကျုပ်တို့ဘွားလို့ခမည်းကိုယုံကြည်ခဲ့ရတာ။ဘာကြောင့်ကျုပ်ကိုညာခဲ့တာလဲ။ခွန်လာစိတ်ထင်းစမ်းငါလေဦးတိုင်းချုံလေ။ဒီကဆရာတွေပြောတာမှန်တယ်။ကျုပ်ကအပြစ်မရှိတဲ့သူကိုထိခိုက်အောင်လုပ်ခဲ့တာမို့တက်စာစူးပြီးအာနာဆက်တွေရော့ရေးခဲ့တာဒါပေမဲ့ခမည်းကိုရည်စူးပြီးစစ်လွတ်တဲ့အခါမှာတော့ကျောက်ပညာတွေကပြန်ဆွမ်းလာခဲ့တယ်ခမည်းဘယ်သူလဲကျောက်မိဘတွေကိုတတ်ခဲ့တဲ့အဖွဲတွေခမည်းပါခဲ့တာလားလူနည်းရဲ့စာလောင်းမြင်းနဲ့ဂုံမန်ရဲ့လက်ထဲမှာရက်ကန်ရက်ကန်ဖြစ်နေတဲ့ဦးတိုင်းချုံကနောက်ဆုံးအချိန်ထိသူမဟုတ်တဲ့အကြောင်းညင်းနေခဲ့တယ်ခွန်လာကတော့ဒေါသစိတ်ကြောင့်မျက်လုံးတွေနီးရဲလာပြီးအကြောက်ကန်ညင်းနေတဲ့ဦးတိုင်းချုံကိုကိုချိုးတက်ဖို့အမိုက်ပေးလိုက်တဲ့အချိန်အောင်မြတ်သားကဂျားရဲကနေဝင်ပြီးတားဆီးလိုက်တယ်လူတယောက်ကိုတတ်လိုက်ပြီးဆိုရင်မင်းကသူတို့နဲ့တူတဲ့လူစားဖြစ်သွားမယ်နော်ငါတို့ဒီလိုလာတယ်ဆိုတာကလည်းမင်းလိုလူငယ်တယောက်ကိုဒီချက်ပုံမတောက်ပစေချင်လို့လာခဲ့တာစိတ်ကိုထိမှကောင်းလေဒါဆိုရင်ဒီလူကြီးကဘယ်သူလဲ तू ကရုပ်ပြောင်းရုပ်လဲပညာကိုတစ်ဖက်ကန်ခတ်အောင်တတ်တဲ့ဓမြဘူတောက်ထိန်မယ်။အောင်မြတ်တာက
他就看其他的武当中也是有大悲。那个过本来的大家来到那空档嘛马有戏的陆地要片表来大概的。叫他们来闹不都啊把叫叫我给给他嘞。都啊地方过超干净了秘密话如果大家都对比所谓变化给他。啊地方了没有都差别原来要陆地过超干净的给他呗。到底的那等一的话叫过过你长大叫啊哭了来要过你偏心背给他。我打算来读啊哟都该来楼都楼八百了。看那个我当初也来为我感命没来到。对啊我被干追问给来的梦我楼家都啊来表给他吧。这话的也别就骗楼妈为都卡被迷了么大妹妹地路过了地带没他来吗这也是在看我呀来着啊这可可能买下来没大家老忙也都不吧陆地要也带没带无所以下吧呗。阿弥达看那个困别给别变出来的钱。我当初也将来会二等的苦出来给别一表你的经验对吧我跟你差别给家里。明天阿友带带一起马肉娘就被阿哥看那地要要来给你。都没那帮马肉一心喽人有恩惠在对面对要了呗表示你那个没对了呀嘞。第六个里亚的亲戚嘛阿弥达阿姑亚的雷用的书吃了雷姆拉苏拉嘎罗阿弥达呢斯托达庙雷用的书的维土里嘛不然在家扫描阿贝拿生比较好呢亲贝贝拿生阿贝给家的不然在这里无尽是哦接受出卖的事的咯萨耶斯亚自然的也没有嘞接受出卖的事吧的事第三人类国的萨比给的都搞了这么的古美为批罢了不然在庙阿龙们刚刚去表现去这么清楚过啊，先他不知道白山能叫把子行。